နိုင်ငံတကာကထိတ်တန့်ရောက်တက္ကသိုလ်တွေအကြောင်းကိုလေ့လာနိုင်မယ် qs.university ရဲ့ internet website အကြောင်းကိုမိတ်ဆက်အနေနဲ့တင်ပြပေးသွားမှာဖြစ်ပါတယ်ရှင်။နိုင်ငံတကာကထိတ်တန့်ရောက်တက္ကသိုလ်တွေအကြောင်းကိုလေ့လာနိုင်မယ် qs.university ရဲ့ internet website လေ့စာကတော့ www.tuniversity.com ဖြစ်ပါတယ်။ဒီ website မှာ American, Canada, UK, Australia, New Zealand ပါဝင်ဥရောပ, Latin, America အရှေ့အလယ်ပိုင်း, Asia နဲ့ Africa စတဲ့ဒေသတွေကတက္ကသိုလ်တွေကိုလေ့လာနိုင်မှာဖြစ်ပါတယ်။တက္ကသိုလ်တွေနဲ့ပတ်သက်ပြီးလဲဒေသလိုက်ခွဲခြားပေးထားသလိုဘာသာရပ်တွေဖြစ်တဲ့နုပညာ, စီးပွားရေးနဲ့စီမံခန့်ခွဲမှု, Engineer နဲ့နည်းပညာ, သက်ရှိသိပ္ပံနဲ့ဆေးပညာ, သဘာဝသိပ္ပံလူမှုသိပ္ပံစတဲ့ဘာသာရပ်တွေကိုလည်းလမ်းညွှန်မှုပေးထားတာဖြစ်ပါတယ်။တက္ကသိုလ်ရဲ့အဆင့်သတ်မှတ်ချက်တွေကိုလည်းဖော်ပြပေးထားတာမို့ပြည်ပမှာတွားရောက်ပညာသင်ကြားလိုသူတွေအတွက်အသုံးဝင်စေမှာဖြစ်ပါတယ်။ဒါအပြင်ပညာသင်စုတွေအကြောင်းနဲ့တက္ကသိုလ်ရွေးချယ်မှုအတွက်လမ်းညွှန်ပေးထားသေးတာပါ။qs.university ရဲ့ပြောင်းလဲနေတဲ့နိုင်ငံလိုက်တက္ကသိုလ်ရဲ့အဆင့်သတ်မှတ်မှုတွေကိုဖတ်ရှုလေ့လာနိုင်အောင်တင်ပြပေးထားပါသေးတယ်။မိမိတရားဖို့ရှိနေတဲ့နိုင်ငံတကာတက္ကသိုလ်တွေကိုလည်းရှာဖွေရလွယ်ကူအောင်ပြုလုပ်ပေးထားတာမို့ပြည်ပမှာတွားရောက်ပညာသင်ကြားလိုသူတွေအတွက်အသုံးဝင်မဲ့ internet website ဖြင့်မိတ်ဆက်တင်ပြပေးလိုက်ရပါတယ်ရှင်။